ားလုံးပဲမင်္ဂလာပါကျွန်တော်တို့ကဒီကျွန်တော်မှာအပြန်မရှိဘူးပေါ့မရှိတော့ကျွန်တော်ဒီတိုင်းလေးအသင်ပြောင်းဆန်းပေးလိုက်တယ်ကျွန်တော်စာပုံမှာကျွန်တော်ဒီဂရီတွေသတ်မှတ်လို့ရတယ်ပေါ့ဒီဂရီသတ်မှတ်ရတယ်ပြီးရင်ကျွန်တော်ဒီမှာ angle 1 45 degree ထားတယ် angle 2 60 degree ထားတယ်ပေါ့အော်ဒီ duty 1ဆိုစာရအောင်အလုပ်လုပ်ခိုင်းရင်သူကဘာဖြစ်မလဲဆိုတော့45 degree ပြေးမှာပေါ့စာပုံကပြီးရင် duty 2ဆိုရင်သူက60 degree ပြေးမှာပေါ့ပြန်အငယ်0မူလအနေထားကိုကျွန်တော်အငယ်0လို့သတ်မှတ်လိုက်မယ်ပြီးရင် duty 0ဆိုပြီးတော့လှုပ်လိုက်ရင်သူကစာပေါ်ကဒီ0 degree အနေထားပေါ့သူမူလအနေထားကိုပြန်ရောက်သွားမယ်ပေါ့ဒါဆန်စားနေပြီးတော့ကျောဆန်စား online မယ်ဆိုရင်ဒါဆန်စားနေရောတံမိုးတစ်ခုခုပေးမှာပေါ့ဆန်စားအလုပ်လုပ်နေရဆိုရင်ဒီတွေကကုတ်တွေကအလုပ်လုပ်မယ်ပေါ့ဆန်စားအလုပ်လုပ်နေမယ်ဆန်စားတံမိုးတစ်ခုခုရှိခဲ့မယ်ဒီရကုတ်တွေအလုပ်လုပ်မယ်ပြီးရင်ဆန်စားတံမိုးကိုကျွန်တော်တို့ကဒီနေရာနေပြီးတော့လဲလမ်းယူမယ်ဒီနေရာနေပြီးတော့လဲလမ်းယူမယ်ပေါ့ကျွန်တော်တို့ဆန်စာတံမိုးကဆန်စာနေပေါ့အနီရောင်ဆက်တံမိုးဆိုတော့ပြန်ပေးခဲ့မှာပေါ့သူကင်မရာနဲ့ပဲစစ်ဗာနဲ့ပဲစစ်ပေါ့သူစစ်လိုက်ပြီးတော့ဒီအနီရောင်ဆက်တံမိုးပေးခဲ့မှာဆိုလို့ရှိရင်ဒါဒီရီယာကုတ်တွေကအလုံးလုံးမှာပေါ့ဒီရီယာကုတ်ကဘယ်နှကြောင်းချိလဲဆိုဒီရီယာကုတ်တွေက၄ကြောင်းချိတယ်ပေါ့ရမကုတ်ကဘာလို့လုံးမလဲဆိုရင်ဒါသူက45ဒီဂရီရွေ့မှာဂျူဒီ1လုံးလုံးမှာဂျူဒီ1ကိုကျွန်တော်တို့က angle 1ပေးထားတာပေါ့ angle 1ပေးတော့သူက45ဒီဂရီရွေ့မှာအဲ့တော့ဒီအကြောင်းလို့ရင်သူက45ဒီဂရီရွေ့မယ်ရွေ့ပြီးတော့အနီရောင်နေရာချလိုက်မယ်ပေါ့ဒီကအနီရောင်လို့တွေ့လို့ရှင်ပင်20စက္ကန့်ရမယ်ရပ်ပြီးရင်သူကဒါဂျူဒီ0ကိုလှုပ်လုံးမှာပေါ့ဂျူဒီ0ကိုလှုပ်လုံးရင်သူကမူလအနေထားကိုပြန်ရောက်သွားမယ်ပေါ့ပင်20စက္ကန့်ပြန်ရမယ်ပေါ့20စက္ကန့်ရပြီးရဲ့အချိန်မှာသူကအစိမ်းအောင်အနီရောင်ဆိုတဲ့အတွက်ဒါအလုပ်လုပ်သွားပေါ့အဲ့မှာအနီရောင်မဟုတ်တဲ့အတွက်ဒီတရကုတ်တွေကအလုပ်မလုပ်ဘူးပင်ဝိုင်းဖြစ်တဲ့အတွက်သူကအစပြန်စားမယ်ဒီမှာဆန်စာတံမိုးပြန်တောင်းတယ်အဲတကယ်လို့ကျွန်တော်အနီရောင်ဖြစ်ခဲ့ရင်ခုနအတိုင်းပဲပြန်လုံးလုံးမယ်90ဒီဂရီပြန်ယူမယ်မူလအနေကြပြန်ရောက်မယ်ဆန်စားပင်ညာယူနေမှာပေါ့ပြီးရင်နောက်ခေါက်ပြန်စစ်တယ်နောက်ဆုံးအစိမ်းအောင်ဖြစ်ခဲ့မယ်ဆိုရင်သူက duty 2ဆိုတဲ့ဟာလုံးလုံးမယ်ပေါ့ duty 2ကဒီမှာ90ဒီဂရီလို့ကျွန်တော်တို့ကပေးထားတယ်ပေါ့ပေးထားတဲ့အတွက်သူကဒီကောင်းကြီးက90ဒီဂရီ duty 2ကိုလုံးလုံးခိုင်းရင်သူက90ဒီဂရီရွှေ့မယ်ပေါ့90ဒီဂရီရွှေ့ပြီးရင်ဒီလိုအချိန် duty cycle duty 2ဆိုရင်သူကဒါ90ဒီဂရီနေရာကိုရှိမ့်လိုက်မှာပေါ့စာပေါ်က90ဒီဂရီလဲသွားမယ်ပြီးရင်20စက္ကန့်ရက်မယ်ပြန်မူလအနေထားကိုပြန်သွားမယ်20စက္ကန့်ပြန်ရမယ်ပေါ့ဒါကိုကျွန်တော်တို့စမ်းကြည့်မယ်ပေါ့သူစမ်းမယ်ဆိုရင်ကျွန်တော် run ကြည့်လိုက်မယ်ကျွန်တော်မှစမ်းတာလည်းမပေါ့ဘာမှမပေါ့ပေါ့အဲ့တော့ကျွန်တော်စာနဲ့ထည့်ပြလိုက်မယ် roll ဆိုပြီးတော့ roll ဆိုရင်သူက duty 1ကိုရွေ့တယ်20စက္ကန့်စောင့်တယ်45ဒီဂရီ duty 1ဆိုတော့45ဒီဂရီပေါ့ပြီးရင်20စက္ကန့်စောင့်ပြီးရင်သူကမူလအနေထားကိုပြန်ရွေ့တယ်အနီရောင်နေရာချမယ်မူလအနေထားကိုပြန်ရွေ့မယ်ပေါ့ပြီးတကယ်လို့ကျွန်တော်ကအစိမ်းလို့ကျွန်တော်ကရေးလိုက်မယ်ဆိုရင်သူကမ90ဒီဂရီရွေ့မယ်ရွေ့ပြီးရင်မူလ0အနေထားကိုပြန်ရောက်လာမယ်ပြီးနောက်တစ်ခေါက် value ကိုပြန်တောင်းမယ်ပြန်တောင်းရင်ကျွန်တော်ကအစိမ်းအောင်ပဲထပ်ထည့်လိုက်မယ်ဘောက်ကအစိမ်းအောင်တစ်ခုထပ်ထည့်လိုက်ရင်သူက90ဒီဂရီရွေ့မယ်မူလအနေထားကိုပြန်ရောက်မယ်ဒါလို့အနေအောင်ထည့်လိုက်ရင်သူက45ဒီဂရီရွေ့မယ်မူလအနေထားကိုပြန်ရောက်မယ်ပေါ့အဲ့လိုကျွန်တော်က robot arm ကိုကျွန်တော်ကဒုတ်တန်လိုမျိုးထားပြီးတော့ဘယ်ညာရွေ့ရင်တော့ကျွန်တော်ကဒီဂရီကိုကျွန်တော်တို့ပြန်ပြင်ရမှာပေါ့တစ်ခုက45ဆိုတစ်ခုကတခြားဒီဂရီဒါမှမဟုတ် initial ကိုကျွန်တော်တို့ကမူလအနေထားကို45ဒီဂရီမှာထားပြီးတော့အနေအောင်ဆိုရင်90ဒီဂရီရွေ့မယ်ပေါ့ပြီးရင်45ကိုပြန်လာမယ်အစင်းရောက်ဆိုရင်0ဒီဂရီရွေ့မယ်ပေါ့ဒါဆိုရင်ကျွန်တော်ဒီစာပေါ်မှာဒုတ်လေးတက်ထားရင်ဒုတ်လေးကဘယ်ညာရိုက်ချမှာပေါ့ဥမာအစင်းရောက်ဆိုရင်ဒါဘယ်ဘက်ကိုအနီရောက်ဘယ်ဘက်ရိုက်ချမယ်အစင်းရောက်ဆိုရင်ညာဘက်ရိုက်ချမယ်ပေါ့ဒါဆိုကျွန်တော်တို့ကဒီလိုရေးလို့ရတယ်ပေါ့ဒီညာမှာ90မဟုတ်ဘဲနဲ့မူလအနေထားကိုကျွန်တော်တို့က45ဒီဂရီထားလိုက်မယ်ပြီးရင် angle 1ကိုအနီရောက်ဆိုရင်ကျွန်တော်တို့က90ဒီဂရီထားလိုက်မယ်ပေါ့ပြန်ကျွန်တော်တို့အစိမ်းအောင်ဆိုရင်သူ့ကိုကျွန်တော်တို့က0ဒီဂရီထားလိုက်မယ်။ဒါဆိုသူကဘာဖြစ်မလဲဆိုတော့မူလအနေထားကသူကထားပါတော့မူလအနေထားကဒါဒီနေရာထားပါတော့ဒါမူလအနေထားဒါကမူလအနေထားဆိုရင်ဒါလို့ကျွန်တော်တို့ကအနီအောင်ဆိုလို့ရှိရင်သူကစာပေါ်က angle 1ကိုလှုပ်လှုပ်ခိုင်းတယ်ဒါဆိုသူက90ဒီဂရီဖြစ်တဲ့အတွက်ဒီကောင်လေးကဘယ်လိုလှုပ်လို့မလဲဆိုရင်သူကအစာပေါ်ကဒီဘက်ကိုလဲသွားမှာပေါ့မူလအနေထားဒီတိုင်းအနေထားကနေပြီးတော့ဒီဘက်ကိုတုတ်တန်ကြီးကရောက်သွားမယ်ရောက်ပြီးရင်ဒါဆိုသူကဘယ်ဘက်ကိုရိုက်ချလိုက်တာပေါ့ဒါဆိုပေါက်ကဘယ်ဘက်ကိုရွှေ့သွားမယ်အဲဒါမှမဟုတ်ပဲကျွန်တော်တို့ကစိမ်းအောင်ဆိုရင်ကျွန်တော်40 0 degree ရွှေ့ခန်းလိုက်မယ်ပေါ့ angle 2ကို0 degree ထားလိုက်မယ် 0 degree ဆိုသူက0 degree ကိုရိုက်ရွှေ့သွားမှာပေါ့ 0 degree 0 degree ရွှေ့ပြီးရင်သူကမူလအနေထားဒီအလယ်အနေထားတိုင်းလေးကိုသူကပြန်ရောက်သွားမယ်ပေါ့အဲဒါဆိုသူကဒါဆိုဘယ်ဘက်ကိုရွှေ့မယ်ပြီးရင်ညာဘက်ကိုရွှေ့မယ်ဘယ်ဘက်ညာဝိုက်ပေါ့ဒီလိုမျိုးဘယ်ဘက်ကိုဝိုက်မယ်ညာဘက်ကိုဝိုက်မယ်အဲ့လိုမျိုးပေါ့အတုတ်တန်လေးကဘယ်ညာရွှေ့ပြီးတော့ဒီလိုမျိုးရိုက်ချမယ်ဆိုကျွန်တော်တို့ကရိုက်ချလို့ရတယ်ပေါ့ဒါဥမာအနေနဲ့ပြောပြတာပေါ့ဒါကိုပါတော့ဒီဟိုအင်းမေကဆန်စားနေလာတဲ့ဟာတံမိုးတွေကိုကျွန်တော်တို့ကဒီဘက်ကိုထည့်ရမယ်ပြီးရင်ဒီဘက်မှာဒီ print ဆိုပြီးတော့စာပြမယ်ညမှာကျွန်တော်စာမပြဘဲနဲ့ဒ
ီစာဖို့အလုပ်လုပ်ဖို့ပဲပြီးတူရန်ရှင်းဂျူဒီဖိုက်ကဲဆိုတော့ကွန်မန့်ကိုသုံးရမယ်ပေါ့တိုင်းတော့စရိယာတော့ဒါဒီမှာသုံးသူက20စက္ကန့်ရမှာပဲပေါ့